Hello, hello, my girl. Poor my chung and it is about a slow nyaga, mininyaga, dona, ilang, ma, bobby, atro, dili, migani, bido, report, kutula, report, so that, rumalu, web, yo, amalabano, palace, Manchester City, nibia, pide, bab, guariulaga, natal, nasang, aguni, a con, bono, do saluter and conage, now, nibia, now, now, ya, the Manchester City, gani, trauma, pidebo, diaga. တရုတ်ဘယ်လိုပြောမလဲစီဒီနဲ့လင်းနေစတဲ့ဖလားရအပြီးလက်ရှိမှာလဲစာချုပ်တက်တန်းကလည်းတစ်နှစ်ပဲကျန်တော့တာတစ်နှစ်ပဲကျန်တော့ဒါမဲ့တေချာပေါက်ကတော့လာမယ့်နှစ်ဆက်ပြီးတော့ရှိမှာပေါ့ဗျာအဲ့ဒီနှစ်လည်းပြီးရောတက်တန်းတူဘူးအတွက်ကိုတော့လုံးဝမတေချာသေးဘူးပေါ့နော်အတင်းတာဝန်ရှိသူတွေရဲ့ဘက်ကလည်းတကယ်လို့ဘက်ကွာရီယူလာကိုသူတို့ကအချစ်ရမယ်ဆိုလို့ရှင်တော့လုံးဝအတင်းမှာဆက်
ဒါမှမဟုတ်ဘူးဆိုလို့ရှိရင်တို့ဒါဒီအတင်းကနေထွက်ဖို့ဆုံးဖြတ်တာပဲဖြစ်ဖြစ်ဆိုလို့ရှိရင်လည်းပဲ okay ပြဿနာမရှိဘူးသူတို့အနေနဲ့ညီးပြရဲ့ဆန္ဒကိုလိုက်လျောပေးမယ်ပေါ့ဗျာဆိုတော့အဲ့လိုမျိုးဆိုတော့တရင်နေကတောက်လျှောက်ဆိုလို့ခြေခြေပြပြန်ထွက်လာအပြီးမှာဂွာဒီယိုလာထွက်မှာလားဂွာဒီယိုလာထွက်မှာလားပြီးရင်ဘယ်သူနဲ့အစားထိုးမလဲပေါ့အစားထိုးမဲ့လူတွေကတော့ဗျာဒါပါတော့လက်ရှိမှာဆိုလို့ရှိရင် Brighton ကနေပြီးတော့အလွတ်နဲ့ထွက်ခွာလာတဲ့ Roberto Di Zerbi ဆိုပြီးတော့တရင်နေမှာကျွန်တော်တို့ပါနေတယ်ဒါအပြင်ပေါ့နော်ကျွန်တော်တို့လက်ရှိကျွန်တော်တို့ Girona တင်းရဲ့ညီးပြဖြစ်တဲ့ဘယ်လိုပြောမလဲဒီ Michel တို့ပါလို့ပေါ့နော်ပါတယ်အာပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့အဲဘူးရှိအောင်မလဲဆိုတော့ Julian Nagelsmann ပေါ့2026ခုနှစ်ထိဂျာမနီလေရွေးစဉ်တက်မှာဆက်ရှိမယ်ဆိုတဲ့ Julian Nagelsmann ကျွန်တော်တို့ပါမယ်ပြီးလို့ရှိရင်နောက်ရာသီလာမယ့်ရာသီတရာရီတေချာပေါက် Leverkusen မှာဆက်ရှိမယ် Xabi Alonso ပါမယ်ဒါကတော့အစားထိုးတဲ့လူတွေအဖြစ်ပြစ်မှတ်ထားတယ်ဆိုတော့ Rapu ပေါ့ဗျာကျွန်တော်ကတော့ဟို Guardiola အနေနဲ့အပြစ်ထွက်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်အဲတေချာပေါက်တော့ပြောလို့မရဘူးပေါ့ဗျာ Guardiola တို့ဘာလို့က Bayern Munich ကနေလည်းထွက်လာတာပဲ Barcelona ကနေလည်းမထင်တာထင်တာတဲ့အရာတွေမဟုတ်တယ်ကျွန်တော်ထွက်လာကြတာပဲဆိုတော့လက်ရှိပရီးမီးယားလိဂ်မှာလည်းကျွန်တော်တို့ကထွက်ပြီးတော့တခြားအီတလီ CD တို့ဘာလို့လဲတွားကောင်းလဲတွားနိုင်တာပဲဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းပဲကျွန်တော်အနေနဲ့ဒါဟိုအနားယူကောင်းလေးအနားတော့ယူမယ်လို့တော့မထင်ပါဘူးခဏတစ်ပြုတ်အနားယူတာတော့ကလွယ်လို့ရှိရင်ပေါ့ဟိုဒီလိုမျိုးအပြီးမှာတော်တော်များများတွေးကြတာဒီအကယ်လို့များဂွာဒီယိုလာမရှိတော့ဘူးဆိုလို့ရှိရင်မန်ချက်စတာ City ကတိုင်ပတ်သွားမလားဘာမလားပေါ့ကျွန်တော်ကတော့ဘယ်လိုပြောလဲဂွာဒီယိုလာဆိုတာကလက်ရှိကျွန်တော်တို့အနေနဲ့ပေါ့နော်ဘောလုံးလောကမှာအကောင်းဆုံးနှီးပြလို့ကျွန်တော်ပြောလို့ရတယ်လို့ယူဆရတယ်ဒါပေမဲ့လည်းလို့ဂွာဒီယိုလာမရှိတာနဲ့အဲတိုင်းပတ်သွားလိမ့်မယ်လို့ကျွန်တော်မထင်ဘူး။ဘာလို့လဲဆိုတော့ကျွန်တော်ကအတင်းတင်းကိုကျွန်တော်ပြောတဲ့အခါမှာနီးပြကတော့အရေးကြီးဆုံးပေါ့ဗျာ။ဒါပေမဲ့အဲ့ဒီထပ်ပိုးအရေးကြီးတာကအတင်းတိဆောက်ထားတဲ့ပုံစံပဲ။လက်ရှိကျွန်တော်တို့ဒီမန်ချက်စတာစီးတီးကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်သူတို့တိဆောက်ထားတဲ့ပုံစံမျိုးကဘယ်ကစားသမားပဲထွက်ထွက်နောက်ဝင်လာတဲ့ကစားသမားကအဆင်ပြေအောင်ကစားနိုင်တယ်။လက်ရှိမှာလည်းပဲကျွန်တော်ဘောနော CEO ဖြစ်တဲ့ Uma Parada တို့ဘာလို့ထွက်ထားတယ်။ဒါပေမဲ့သူတို့အတင်းမှာလုံးဝချထားတဲ့ project တွေကရှိပြီးသားချထားတဲ့system เนี่ยကျွန်တော်ဘောเนาะဒီဘာလဲ wire ရှိပြီးသားဆိုတော့ဘာမှဖြစ်မသွားဘူးပက်ဂွာဒီယိုလာထွက်လဲပဲဒါပါတော့ဗျာတကယ်ဂွာဒီယိုလာလောက်စွန့်ဆောင်ကြီးကောင်းကျင်မှာကောင်းမှာပေါ့လက်ရှိမှာဂွာဒီယိုလာလိုမျိုးလူက2ယောက်မှမရှိတာဟုတ်တယ်မလားဆိုတော့ဂွာဒီယိုလာလောက်ကောင်းကျင်မှာကောင်းမှာပေါ့ဒါပေမဲ့လို့ဘာမှအောင်မြင်မှုမရတော့တာမျိုးအရင်တုန်းကလိုပြန်ဖြစ်သွားမဲ့ကာလာကြီးတွေမြင်ရမှာဒါမျိုးတွေတော့မြင်ရလိမ့်မယ်လို့ကျွန်တော်မထင်ဘူးလက်ရှိတိုးတက်လာတဲ့နီးပြတွေထဲမှာဆိုလို့ရှိရင်လည်းပဲဒါကောင်းတဲ့နီးပြတွေကျွန်တော်ရှိတာပဲဆိုတော့ဒါပါတော့ဗျာနောက်နှစ်မှာနောက်ရာသီကုန်လို့ဂွာဒီယိုလာကိုလက်လွတ်ပြီးဆိုလို့ရှိရင်တော့မှအဲ့ဒီချိန်မှာတော့ဒီဇာဘီတို့ဘာလို့ဘယ်ရောက်နေမလဲတော့မသိဘူးပေါ့နော်။ဘာလို့လဲဆိုတော့ဒီဇာဘီကအခုမှနဲ့တခြားအသင်းတွေနဲ့တရင်ထွက်နေတာကိုတက်တစ်ဆာနီးပြတွေကျွန်တော်ရှိတယ်ဗျာ။ဟုတ်တယ်မလားနော်။ဂျာဗီအလွန်ဆိုလိုနီးပြမျိုးတွေဆိုလို့ရှိရင်လည်းမန်ချက်စတာစီးတီးရဲ့ structure နဲ့ဆိုလို့ရှိရင်တော့ဒါမအောင်မြင်စရာအကြောင်းရှိတယ်လို့ကျွန်တော်မထင်ဘူး။အရင်ကတည်းကမှလက်ရှိမှာသူတို့ရဲ့ quality တွေကိုကျွန်တော်မြင်နေရတယ်။အဲ့လို quality တွေရှိတဲ့နီးပြတွေကစီးတီးတို့လိုမျိုးလက်ရှိတကယ်တဲ့ structure အပိုင်းကောင်းတဲ့အသင်းတွေထံရောက်လာတယ်ဆိုလို့ရှိရင်ဂွာဒီယိုလာလိုမျိုးလုံးဝပေါ့နော်။သူချုံနေအောင်လုံးမပြနိုင်တော့မှလက်ရှိ Manchester City ရဲ့အောင်မြင်မှုတွေရော့သွားမဲ့အနေအထားမှာတော့တွေးရလိမ့်မယ်လို့ကျွန်တော်မထင်ဘူး။အခုလက်ရှိကျွန်တော်တို့ပေါ့နော်ဒီယာဒီကျွန်တော်တို့ဂျုံရတယ်လို့ပေါ့။ထားပါတော့ Liverpool တင်းပေါ့ဗျာ။ Liverpool ဆိုလို့ချင်း Jurgen Klopp ကိုသူတို့လက်လွတ်လိုက်ပြီ။ဆိုတော့အစားထိုးတာဒီ Arne Slot ပေါ့။ဒီနေရာမှာ Arne Slot က Jurgen Klopp တော့မကောင်းဘူးဆိုတော့ကျွန်တော်သိနေတာပဲ။ဒါပေမဲ့လည်းလို့ Liverpool တင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ Klopp မရှိလို့ဆိုပြီးတော့အရာအလုံးကပြည့်စည်သွားမဲ့အနေအထားမှာရှိလိမ့်မယ်လို့ကျွန်တော်မထင်ဘူး။နောက်ဆိုတော့ဟိုလေဘာလို့လဲဆိုတော့သူတို့မှာကလည်းတကယ်ကောင်းတဲ့ကျွန်တော်တို့ဒီပေါ့နော်ဒီ organization တစ်ခုလုံးရှိနေတယ်ဗျာဟုတ်တယ်မလား structure ဘိုင်းနေတအားကောင်းတယ်လက်ရှိမှာအဲ Michael Edward တို့ဘာလို့ကျွန်တော်ပြင်လာတယ်ဟုတ်တယ်မလားเนาะဆိုတော့ပြင်လာတယ်ဆိုတော့အချိန်ကြီးကเนาะကျွန်တော်တို့ဒီဆုပ်ဆုပ်ပြည့်ပြည့်ကြီးဖြစ်မသွားဘူးခဏကပြောလို့ပဲကျွန်တော်တို့ Jurgen Klopp လိုမျိုးကျွန်တော်ပါ in game management တွေဘာတွေအဲ့လောက်ထိပေါ့နော်ကျွန်တော်အဟုတ်ချင်မှဟုတ်လိမ့်မယ်ပိုကောင်းကောင်းနဲ့ကောင်းနေနိုင်တာပဲဒါပေမဲ့လို့လို့ပေါ့နော်သူတို့ဒီ structure ဘိုင်းကောင်းနေတည်ွေးပေါ့နော်နောက်ွယ်မှာသူတို့ကိုပံ့ပိုးပေးတဲ့ဒီ synergy ရှိနေတည်ွေးကတော့နီးပြပြောင်းယုံလောက်နဲ့ဘူဘလီယောဆိုတော့ကတော့တောက်ချောက်ကြီးတိုင်ပက်သွားမယ်တယ်မှာပါလိမ့်မယ်လို့ကျွန်တော်မထင်ဘူးအများတန်းနီးပြတွေကိုပဲဒီတယောက်တည်းကိုပဲအားကိုးလို့မရအောင်အပြောင်းလဲရလုပ်နေရမှာဒီနေရာမှာအသင်းရဲ့နောက်ပိုင်းမှာတကယ်ကောင်းတဲ့ structure တွေရှိရဲဆိုလို့ရှိရင်တိုင်ပက်သွားလိမ့်မယ်လို့ကျွန်တော်တို့မထင်ဘူးဒါပ
ါပါတော့ဗျာဂန်ဒူဝန်နုကိုမန်ချက်စတာစီးတီးလက်လွတ်တယ်မာရက်စ်တို့ကိုလက်လွတ်တယ်ဒါပေမဲ့အောင်မြင်မှုကရနေတော့မယ်သူတို့နေရာအစားထိုးတဲ့ကစားမတွေကအချိန်ကြီးကောင်းနေတော့မယ်ပေါ့နော်ကျွန်တော်ကေဗင်ဒရိုင်းမပါရင်မန်ချက်စတာစီးတီးကအားနေသွားတာကျွန်တော်သိတယ်ဒါပေမဲ့ဒရိုင်းမပါတဲ့အခါဘာဖြစ်လဲဘာမှမဖြစ်ဘူးဒီရာဒီမှာကေဗင်ဒရိုင်းမပါဘဲနဲ့ကစားခဲ့ရတဲ့ပွဲကြီးအများကြီးပဲနိုင်တော့မယ်ဒါမျိုးပေါ့ဒီနေရာမှာကစားသမားနဲ့နီးပြရဲ့ကျွန်တော်အချိန်ကြီးကတော့ကွာဟမှုတော့ရှိတာပေါ့ဗျာဒါပေမဲ့လည်းလို့လက်ရှိ report တွေထွက်နေတဲ့အချိန်ဂွာဒီယိုလာကတော့အကယ်လို့မြန်နောက်နှစ်နွေရာဒီကြာလို့ရှိရင်ထားပါတော့ဗျာကျွန်တော်လက်ရှိလာမယ့်ရာဒီကုန်တဲ့အခါစာချုပ်တရံကုန်ပြီဆိုလို့ရှိရင်သူထွက်လိမ့်မယ်ဆိုပြီးတော့ကျွန်တော်တရင်တွေထွက်နေတယ်ပေါ့တကယ်လို့ Guardiola ထွက်ရင်တောင်မှ Manchester City အဲ့လောက်ထိရိမ့်ရန်သွားမယ်လို့တော့ကျွန်တော်မယူဆဘူးတခုရှိတာကထွက်ဖို့အတွက်ကတော့အချိန်ကြီးတအားနဲ့တယ်လို့ကျွန်တော်ထင်တယ်စာချုပ်ကတော့တစ်နှစ်တက်တက်မယ်ကျွန်တော်ကျန်တော့တယ်သူလည်းပဲလက်ရှိမှာပေါ့နော်စာရင်သစ်တွေလည်းသူတင်ကုန်ပြီသူ့ရဲ့အဓိကပြိုင်ဘက်ဖြစ်တဲ့ Klopp ကြီးလည်းထွက်ခွာသွားပြီဆိုတော့ဆက်ပြီးတော့နေပါမလားကျွန်တော်မသိဘူးကျွန်တော်လက်ရှိမှာတရားပေါက်ကတော့သူကိုရန်ကိုကသူ့အနာဂတ်ကြောင့်ဘာမှမတရားသေးဘူးဆိုပြီးတော့ပြောထားတာဗျာ Guardiola ကတော့ဗနော်တက်တန်းကလည်းကျွန်တော်ကုန်ပြီပေါ့နောက်နှစ်နွေရာသီပြောင်းရွှေ့နောက်ရာသီကုန်ပြီဆိုလို့ရှိရင်ဒီနေရာမှာအသင်းတာဝန်ရှိသူတွေရေထားပါတော့မန်ချက်စတာစီးတီးတာဝန်ရှိသူတွေဘက်ကလည်း okay ငါတို့ကတော့တက်ထန်နေမှာမင်းကိုဆက်ပြီးတော့ထိန်းညင်းနေဟုတ်တယ်မလားမင်းလက်ရှိလိုတဲ့မှာငါတို့ဘယ်သူနဲ့မှအစားမထိုးခြင်းဘူးဒါပေမဲ့လို့မင်းထွက်ခွာခြင်းနဲ့ဆိုလို့ရှိရင်လည်းမင်းရဲ့ဆုံးဖြတ်ချက်ကိုငါတို့လေးစားမယ်ဆိုတဲ့သဘောမျိုးပဲပေါ့ဆိုတော့ဆောင်းတော့ကျွန်တော်ကြည့်ရမယ်ဗောနဆောင်းတော့ကျွန်တော်ကြည့်ရမယ်ကျွန်တော်ကတော့ဂွာဒီယိုလာထွက်ဖို့ဆိုတာမျိုးကတော်တော်ကိုမလွယ်ဘူးလို့ထင်တယ်အဲ့ဒါဆိုလို့ရှိရင်သူဘယ်လိုသွားပြီး challenge လုပ်မလဲအီတလီစီးရီလားအဲ့ဒါမှလည်းသူ Bundesliga မှာလည်းသူရပြီးသွားပြီဗျာတည်တယ်မလားအကြကြာကြီးအများကြီးမနေခဲ့ရဘူးဆိုပေမဲ့လည်းလို့နောက်ပြီးလို့ရှိရင် Bayern Barcelona ကိုသူသွားမလားကျွန်တော်မထင်ဘူးဗျာအော် Spain ကိုပြန်သွားမလားမထင်ဘူးဗျာဆိုတော့ Italy Serie A တို့ဘာလို့ပဲကျန်တော့တာပဲ Italy Serie A တို့ဘာလို့ကိုသွားမလားတည်တယ်မလားဒါပဲရှိကြတာပဲပြင်သစ် Ligue ကတော့သွားမယ်လို့မထင်ပါဘူးနော် Italy Serie A တို့ဘာလို့သွားကောင်းသွားနိုင်တယ်လို့ကျွန်တော်ထင်တယ်တကယ်လို့မြန်ထွက်ရင်ပြဿနာကကျွန်တော်ထွက်လိမ့်မယ်လို့ကိုမထင်တာဆိုတော့ဒီနေရာဒီအပြောင်းရွှေ့မှာကျွန်တော်တို့ပေါ့နော်ပြက်ပြက်တသားဆိုလို့တက်တန်းတူတာမျိုးတို့ဘာလို့ဒါမှမဟုတ်ဆိုလို့ရှင်လည်းယာဒီကောင်ကထွက်မယ်လို့ဘာလို့ဒီကြာကောင်ကြားလိမ့်မယ်လို့ကျွန်တော်တို့ယူဆတယ်ကျွန်တော်ထွက်ဖို့အတွက်အချိန်နေတိတ်ရှိတယ်လို့မထင်ဘူးဒါပေမဲ့တက်တန်းကတစ်နှစ်ပဲကျွန်တော်တို့ဆိုတော့ဘာလို့ဆက်ပြီးတော့ဖြစ်မလဲကျွန်တော်ကြည့်ရမယ်ဆိုတော့ CDD ရဲ့ပရိသတ်တွေအနေနဲ့ရောကျွန်တော်လက်ရှိဂွာဒီယိုလာရှိနေတုန်းမှာအောင်မြင်မှုတွေတစ်ချောင်းရနေတယ်လက်ရှိနီးပြတွေထဲမှာဂွာဒီယိုလာရဲ့နေရာကိုအမှန်ကန်အစားထိုးနိုင်မဲ့သူဆိုလို့ရှင်ဘယ်သူရှိတယ်လို့ထင်ကြတယ်ဂွာဒီယိုလာကိုယ်တိုင်ကတော့လက်ရှိရောဘတ်တူဒီဇာဘီကိုသဘောကျတယ်ပေါ့ဗျာဒါပေမဲ့လက်ရှိရောဘတ်တူဒီဇာဘီကအခုအသင်းလက်မှတ်ဖြစ်နေတယ်လေအသင်းလက်မှတ်ဖြစ်နေတယ်သူကလည်းနောက်နှစ်ကုန်မှထွက်မယ်ဆိုတော့အဲ့ဒီကြလို့ရှင်ဒီဇာဘီကဘယ်အသင်းမှာရောက်နေမလဲအဲ့ဒီတယ်မလားနော်အသင်းလက်မှတ်လည်းဟုတ်ချင်မှာဟုတ်အောင်ပါဗျာရောဘတ်တူဒီဇာဘီကပရီးမီးယားလိဂ်ကိုသူပြန်လာခြင်းနဲ့ဆိုပြီးတော့သူပြောထားတယ်လက်ရှိမှာဘရိုက်တန်ကနေသူနှုတ်ထွက်ထားတယ်အဲစာချုပ်ဖြတ်သိမ်းပြီးတော့သူထွက်ထားတယ်ဆိုတော့လက်ရှိမှာလည်းသူ့ကိုခေါ်ခြင်းနဲ့အသင်းတွေကသတင်းထွက်တယ်ဒါပေမဲ့လို့တခြားနီးပြတွေလောက်ထိသူ့ကိုစိတ်မဝင်စားကြတဲ့အနေအထားမျိုးအခုလည်းကြည့် Chelsea တို့တိပါလာ Manchester United တို့ကျွန်တော်အစားနီးပြနေရအစားထိုးဖို့ကိစ္စနဲ့ကျွန်တော်ပတ်သက်ပြီးတော့ကြည့်လိုက်ရင်ဒီဇာဘီတို့ဘာလို့ကိုအဲ့လောက်ကြီးထိလိုက်နေတဲ့တည်းမှာမပါဘူးသိတယ်မလားဆိုတော့ဒီ Guardiola ကိုယ်တိုင်ကတော့သူ့ကိုသဘောကျတယ်ပေါ့ဗျာ Manchester City ရဲ့ဘက်ကလည်းအစားထိုးကောင်းထိုးနိုင်နေပေါ့ဒါပေမဲ့လို့ပေါ့နော်ကျွန်တော်တို့ဒီဇာဘီတို့ဘာလို့ကိုရဖို့တော့မလွယ်ဘူးလို့ထင်တယ်ဘာလို့လဲအဲ့ဒီချိန်ကြာလို့ချင်းတခြားအသင်းကိုကျွန်တော်ရောက်နေတော့ပြီအဲ့ဒီအချိန်ကြလို့ရှိရင်တော့ဗာလဲဂျာဗီအလွန်ဆိုတော့ဗာတို့ကလီဗာပူးကနေကနေထွက်ပြီပေါ့ဗျာနောက်နှစ်ရာသီကုန်ပြီဆိုလို့ရှိရင်အဲ့ခါကျရောက်နေရောက်လာနေမှာပဲအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ဒါရီယယ်မက်ဒရစ်ကိုပြောင်းသွားနေတာပဲဆိုတော့ဂွာဒီယိုလာအနေနဲ့မန်ချက်စတာစီးတီးကနေထွက်လိမ့်မယ်လို့ထင်ကြလားအကယ်လို့ထွက်မယ်ဆိုလို့ရှိရင်ဘယ်နည်းပြကပြန်အစားထိုးဖို့အတွက်အသင့်တော်ဆုံးလို့ထင်ကြလဲမန်ချက်စတာစီးတီးပြည်သက်တွေရှိမြဲဆိုလို့ရှိရင်ပေါ့ဗျာဆွေးနွေးကြပါဆိုတော့ကြည့်ရှုပါပြီးတဲ့ညီကိုများလုံးကိုကျေးဇူးများကြီးတင်ပါတယ်